တရုတ်နိုင်ငံမြို့တော်ပေကျင်းမှာတကြောပြန်ကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားနေမှုကိုထိန်းချုပ်နိုင်ဖို့အချိန်မြင့်လှုပ်ဆောင်တဲ့အနေနဲ့စားရောက်ထွက်ခွာလေကြောင်းခရီးစဉ်အများအပြားကိုဖျက်သိမ်းထားရပြီးစာတင်ကျောင်းတွေကိုပိတ်ထားကရက်ွက်အချို့ကိုလည်းအဝင်အထွက်ပိတ်ပင်ထားတယ်လို့သိရပါတယ်လွန်ခဲ့တဲ့6ရက်အတွင်းပေကျင်းမြို့မှာယောဂကူးစက်မှုတကြောပြန်ဖြစ်ပွားလာမှုကြောင့်မြို့ခံအများအပြားရဲ့နေဆင်လူနေမှုဘဝကိုအကြီးအကျယ်ထိခိုက်စေခဲ့သလို COVID-19 လူနာဦးရေမြင့်တက်လာမှုကြောင့်တစ်မြို့လုံးလော့ဒ်ဒေါင်းချခံရမှကိုစိုးရိမ်နေကြတယ်လို့လည်းသိရပါဗျ။ဇွန်လ16ရက်နေ့ကပေကျင်းမြို့မှာကိုရိုနာဗိုင်းရပ်စ်ကူးစက်သူ32ဦးထပ်တိုးလာခဲ့တယ်လို့ကျန်းမာရေးအရာရှိတွေကထုတ်ပြန်ကြေညာခဲ့တာကြောင့်ဇွန်လ17ရက်ကစပြီးတစားတစတိုးလာခဲ့တဲ့ယောဂကူးစက်သူအရေအတွက်ဟာ138ဦးရှိလာခဲ့ပါတယ်။ဒါဟာအခုနှစ်ဖေဖော်ဝါရီလအစောပိုင်းကာလနောက်ပိုင်းယောဂပြန်လည်ဖြစ်ပွားမှုအဆိုးဝါးဆုံးအခြေအနေလည်းဖြစ်ပါတယ်။ပေကျင်းမြို့ရဲ့လမ်းမတွေနဲ့အဝေးပြေးလမ်းမတွေကိုဖွင့်ထားဆဲဖြစ်ပြီးကုမ္ပဏီတွေနဲ့စက်ရုံတွေလဲပတ်မှုကိုရပ်ဆိုင်းဖို့ညွှန်ကြားခြင်းမရှိသေးပေမဲ့လည်းအာဏာပိုင်တွေဟာဇွန်လ18ရက်နေ့ကစပြီးမြို့အနီးတစ်ဝိုက်နဲ့မြို့ကိုဝင်ထွက်သွားလာမှုတွေကိုကန့်သတ်တဲ့အစီအမံတွေတိုးမြှင့်လှုံ့ဆော်ခဲ့ပါတယ်။ဇွန်လ18ရက်နေ့ကပေကျင်းမြို့ကိုစက်ရောက်ထွက်ခွာမဲ့လေရင်ခရီးစဉ်1250ကျော်ကိုဖျက်သိမ်းခဲ့တယ်လို့အစိုးရပိုင် People's Daily သတင်းစာကဖော်ပြခဲ့ပါတယ်။မော်လွဲပိုင်းအထိပေကျင်းမြို့အပြည်ပြည်ဆိုင်ရာလေဆိပ်ကိုစက်ရောက်ထွက်ခွာဖို့စီစဉ်ထားတဲ့ခရီးစဉ်60ရာခိုင်နှုန်းကိုဖျက်သိမ်းသွားပွဲရှိတယ်လို့လေကြောင်းသွားလာမှုဆိုင်ရာအချက်အလက်တွေကိုခြေရာခံစောင့်ကြည့်နေတဲ့Very Flight သတင်းအချက်အလက်နဲ့ဤပညာကုမ္ပဏီကပြောပါရယ်ဒါအပြင်ပေကျင်းမြို့ရဲ့နောက်ထပ်အဓိကလေဆိပ်တစ်ခုဖြစ်တဲ့တရှင်လေဆိပ်မှလည်းဆက်ရောက်ထွက်ခွာခရီးစဉ်အားလုံးရဲ့80ရာခိုင်နှုန်းလောက်ကိုဖျက်သိမ်းရဖွယ်ရှိပြီးအများစုကတော့ပြည်တွင်းခရီးစဉ်တွေဖြစ်တယ်လို့သိရပါရယ်ပေကျင်းမြို့မှာကိုရိုနာဗိုင်းရပ်စ်အနေနဲ့အရေးပေါ်တုံ့ပြန်ရေးသတိပေးချက်တွေကဒုတိယအမြင့်ဆုံးဖြစ်တဲ့ Level 2အဆင့်ကိုအာဏာပိုင်တွေကပြန်လည်သတ်မှတ်ခဲ့ပါရယ်မြို့ပြင်ပကိုထွက်ခွာမဲ့တက္ကစီတွေနဲ့အငှားယဉ်ဝန်ဆောင်မှုစနစ်တွေအလုံးအပြင်ခရီးဝေးဘတ်စ်ကားခရီးစဉ်တချို့ကိုပါဖျက်သိမ်းထားတယ်လို့သိရပါတယ်။တစ်မြို့လုံးမှာရှိတဲ့မူလာတန်းကျောင်းတွေနဲ့အထက်တန်းကျောင်းတွေကိုပိတ်ထားပြီးစားတောက်ဆိုင်အရက်ဘားနဲ့နိုင်ကလပ်တချို့ကိုလည်းပိတ်ထားတယ်လို့သိရပါတယ်။ပေကျင်းမြို့မှာတကြောပြန်ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားလာမှုရဲ့စစ်မြေကတော့မြို့ရဲ့အနောက်တောင်ပိုင်းမှာရှိတဲ့ရှင်းဖာတီလကားဆေးဖြစ်ပြီးအဲ့ဒီဆေးဟာကိုရိုနာဗိုင်းရပ်စ်စတင်ပြန့်ပွားခဲ့ရာဝူဟန်မြို့ကပင်လယ်စာဆေးထက်များစွာပိုကြီးမားတယ်လို့သိရပါတယ်။